ပရိသတ်များအလုံးမဲမင်္ဂလာပါရှင် Ghost Story YouTube Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါတယ်ရှင်ပရိသတ်များရှင်အခုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးဆရာမရှားလာရောင်ရှင်းသားထားတဲ့အောင်မင်းသူနဲ့စုံအညိုဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ရမှာဖြစ်ပါတယ်ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ရဲ့ Channel လေးကနေစိတ်ဝင်စားဖို့ရပရလောကဇာတ်လမ်းကောင်းလေးတွေကိုတင်ဆက်ပေးသွားမှာမဟုတ်လို့ကျမတို့ရဲ့ Channel လေးကို Like and Subscribe လေးနှိပ်ပေးဖို့တောင်းဆိုချင်ပါတယ်အသေးသေးတင်လိုက်သိရှိဖို့အတွက်ကတော့ဘေးနာခလာလေးလေးနှိပ်ပေးခဲ့ပါအောင်ရှင်။အားလုံးကျေးဇူးများတင်ပါတယ်ရှင်။ဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွင့်ဤပဲဖြစ်ပါတယ်။အောင်မင်းသူလေးတမန်ကြာအကူညီပြီးနောက်ရေတောက်အိုင်လိုအမိရတဲ့ရွာလေးအားရောက်ရှိလာခဲ့တယ်။အဲ့ဒီရေတောက်အိုင်ရွာလေးမှာအင်ဂျင်50သားရှိပြီးနှစ်ချေကရင်များသာရှိကြတယ်။တရွာလုံးမှာဗုဒ္ဓဘာသာဝင်များမဟုတ်တာကြောင့်အောင်မင်းသူတို့လိုယောဂီဝိတ္တများအောင်ကရင်လူမျိုးများမှာတော့အစမ်းတကျဖြစ်နေခဲ့ကြတယ်။အောင်မင်းသူတို့လည်းရေတောက်အံ့ရွာမဝင်ခင်ကတည်းကဆက်များအားဖြတ်တောက်ပြီးသားမို့ရွာအဝင်လမ်းအားအနှောင့်အယှက်မရှိရှောက်လာခဲ့လိုက်တယ်။အောင်မင်းသူရွာထဲရတဆင်းအဆုံဆုံးကြမဲ့ကရင်အိမ်တရင်ရဲ့အိမ်ရှိကိုခြေချလိုက်ပြီးအိမ်ရှိတို့ရှိကြလားဗျခဏဝင်ခဲလို့ရှာမလား။လာရောင်ရဲ့အတန်အဆုံအိမ်ထဲဟာကရင်အမျိုးသမီးတူပရင်းကတဆင်ခေါင်းပြူလာခဲ့တယ်။ဘသူလဲဝေဝင်ခဲ့လေအိမ်မှာလူမမာရှိနေလို့ဝေတမျိုးမထင်နဲ့ဟေးအောင်မင်းသူတို့လေအိမ်ရှင်ထံကခွင့်ရတာနဲ့အိမ်ထဲကိုအိမ်ဒရေသိကအပြင်းနဲ့လှမ်းသွားပြီးကျုပ်တို့ကခရီးသွားဆေးကူးသားပေးနေသူတွေပါအမိုးဒီကအမိုးတို့အိမ်မှာလူနာရှိတယ်ဆိုတော့ကျုပ်တို့ကိုကြီးခွင့်ပေးနိုင်မလားဗျာအောင်မင်းသူရဲ့စကားကြောင့်အိရှေအမျိုးသမီးမှာအာနာဟန်ဖြစ်ပြီးကြည်ရကကြည်လို့ရပါတယ်ကွယ်ဖိုးခွားလေးတို့ရင်တော့ဒါပေမဲ့ဖိုးခွားတို့အန်တီအဖြစ်မှာစိုးတယ်လေကရင်အမျိုးသမီးစကားကြောင့်အောင်မင်းသူကပြုံးပြီးဘာများဖြစ်လို့လဲအမိုးရဲ့ကျုပ်တို့ပြောပြနိုင်ရင်ပြောပြမလားဗျအောင်မင်းသူစကားဆုံးတာနဲ့ကရင်အမျိုးသမီးမှာတပြင်းရှည်အားချပြီးရတာပေါ့ဝဲရတာပေါ့ဒီလိုပါဖိုးခွားလေးတို့ရေအခုဖြစ်နေတာအမိုးတို့ရဲ့တားလေးပါနေမရစောအိမ်မှုပါဟိုတလောကတောလေသွားမယ်ဆိုပြီးတောတက်သွားတယ်လေပြန်လာတော့အကောင်ပူးသူလူလူနဲ့ဝုံနိုင်ကျတာဆရာတွေနဲ့လည်းစုံနေပါပြီအိမ်မော်တော်မရောက်သေးဘူးစင်းပြေးရတာကြီးပဲအခုတော့သူအိမ်နေလို့ဖိုးခွားရဲ့အဲ့ဒီအမျိုးသမီးရဲ့စကားဆုံးတာနဲ့အောင်မင်းသူမှပြုံးရောင်တက်ပြီးတော့အဲ့ဒီအမျိုးသမီးအားပြောလိုက်တယ်။ဟုတ်ကဲ့အမိုးလက်မခံရဲရင်လည်းရပါတယ်။ဒါပေမဲ့ဒီညတကောင်မတိုင်ခင်မှာအမိုးတို့ကျုပ်တို့အလိုရှိလာလိမ့်မယ်။ရော့ဒါကအမိုးရဲ့သားတောင်းရင်တိုက်လိုက်ပါ။ကျုပ်တို့ရွာပြေးမှရှိပါတယ်။အလိုရှိရင်ကျုပ်တို့လာခေါ်ပါ။အောင်မင်းသူတို့လည်းအဲ့ဒီလိုပြောပြီးနောက်ထွက်လာလိုက်ပါတယ်။အရှေအမျိုးသမီးမှာတကားပြေးပြီးတော့အိမ်ထဲပြန်ဝင်သွားခဲ့။အောင်မင်းသူတို့လေအဲ့ဒီအိမ်ဟာကြောက်ခိုင်းပြီးတော့ရွာပြေးရှိရာကိုထွက်လာခဲ့လိုက်တယ်။အောင်မင်းသူတို့အားခါထောက်ကအဲ့ကျိန်နေတဲ့အမျိုးသမီးငယ်တူအားအောင်မင်းသူမအပလာရောက်နေမင်းတင်တို့နှစ်ဦးမတွေ့လက်ကြပါ။ဆရာရဲ့အောက်ကြနောက်ကြဗျာ။ကုညီပေးမနေနဲ့ဒီလောက်တောင်ပြောရခက်တာ။လာရောက်ရဲ့စကားကြောင့်အောင်မင်းသူပြုံးပြီးအဲ့လိုမပြောရဘူးလေလာရောက်ဆရာတို့လိုဆရာတွေကလူတစ်ဖက်သားကိုကူညီဖို့ပဲလေမဟုတ်ပါဘူးဆရာရဲ့ကျုပ်ကမခံချင်လို့ပါမခံချင်စိတ်ဆိုတာနေရာတကာမထားရဘူးလာရောင်အထူးသဖြင့်ဆရာနောက်လိုက်နေသေးရေပေါ့ကဲအချိန်လဲနေရီစောင်းနေပြီဆိုတော့ဆရာလဲတမထထိုင်လိုက်ဦးမေအင်းခွက်တွေဆွဲဆရာရှိတာဆွဲထားကြမင်းတင်ကလာရောင်ကိုအသေးချပြပေးလိုက်အောင်မင်းသူလေတပည့်ဖြစ်သူမင်းတင်ကမှားကြပြီတော့ရွာပြေမှာရှိတဲ့တရက်ပင်ကြီးအောင်မှာစတင်တမထထိုင်ခဲ့တယ်။အချိန်ကဘလောက်ကြာသွားတယ်မသိ။ညာ၈နာရီကိုရောက်လာခဲ့တယ်။ထို့အတူရွာလေးကစူးစူးညံ့ညံ့အတန်ကြောင့်အောင်မင်းသူလည်းထိုင်နေတဲ့တမထအောင်ဖြုတ်လိုက်ပြီးရွာဘက်အားကြည့်နေလိုက်ပါတယ်။မီးရောင်တဝင်းဝင်းနဲ့အောင်မင်းသူတို့ထံကိုလာနေတဲ့လူတို့စုရဲ့အရှိဆုံးမှာကကရင်အမျိုးသမီးကြီးပါလာခဲ့ပါတယ်။ကဲကြပါဦးဖိုးခွားတို့ရဲ့ကဲကြပါဝင်တော့အမိုးသားဒီညကြမှထိမ့်မရဘူးရဲ့ကဲကြပါဝင်တော့အောင်မင်းသူတို့လည်း
ထိုအမျိုးသမီးခေါ်ရနောက်အချိန်ဆိုင်မနေတော့ဘဲလိုက်လာခဲ့လိုက်ပါရယ်အိမ်ဖို့ထက်စီရပစ္စည်းများရိုက်ခွဲတံတွေစုညံ့နေခဲ့တယ်တခါတည်းရဲ့အဲ့ဒီလူရဲ့နှုတ်ကမိမငယ်တူရဲ့အတန်ကထွက်ထွက်လာခဲ့တယ်အောင်မင်းသူတို့လည်းအိမ်မော်ထက်ကိုတက်လာခဲ့လိုက်တယ်အောင်မင်းသူတို့တက်လာတာမြင်တာနဲ့စိုးရင်မှုဆိုသူမှာနေရနေတဲ့မျက်လုံးများနဲ့ကြည့်ပြီးဓာတ်တချောင်းကင်ပြီးတော့ပြေးဝင်လာခဲ့တယ်ဆိုင်းရပိုင်ရတွေကချုပ်ထားလိုက်စမ်းမလို့စရာအောင်မင်းသူရဲ့အမိတ်တန်အစုံစိုးရင်မှုဆိုသူကလက်နှစ်ဖက်နောက်ပြစ်ပြီးဒူးထောက်ထိုင်ချလျက်သားဖြစ်နေခဲ့တယ်အောင်မင်းသူလည်းခေါင်းငင်းခမ်းမှထိုင်ပြီးတော့ဖျားကန့်မရှိတာကြောင့်စိတ်မှာဖျားအားအာယုံပြုတ်ပြီးကဲအခုဆွဲကက်ဝင်ရောက်နှောက်ရက်နေတဲ့ပုံကောဘာကြောင့်နှောက်ရက်နေရတာလဲအောင်မင်းသူရဲ့စကားအားထိုသူမှမျက်ွယ်ပြပြီးတော့စိတ်စိတ်သားနေခဲ့တယ်အောင်မင်းသူလည်းပြုံးယုံသာပြုံးပြီးတင်ကကြောက်ကောင်းကောင်းမေးတာမဖြေဘူးပေါ့ရပါတယ်တင်မဖြေလဲဖြေအောင်ကြောက်ကလုံးရမှာပေါ့ကဲကျိန်ပိုင်မီးပိုင်လှန်ပိုင်ဒီအစွဲကောင်ကိုနှုတ်ကပြောလာအောင်ငရဲမီးလောင်းထက်လှန်ပိုင်ကလှန်တဲ့ထိုးမသိစေရအောင်မင်းသူစကားဆုံးတာနဲ့ထိုသူမှာအနောက်ပလက်အနေထားရှိနေပြီးဝူဝူဝါဝါဖြစ်နေခဲ့ပါတယ်ကြောက်ပါပြီဆရာတို့ရဲ့ကျမကြောက်ပါပြီကဲကြောက်တယ်ဆိုလေခဏရပ်ထားကျိန်ပိုင်မီးပိုင်လှန်ပိုင်ကဲပြောပါဦးဒီရလူငယ်ကိုဘာကြောင့်ပြူစားရတာလဲစောအဲ့မှုရဲ့နှုတ်ကယောက်ျားတန်ထွက်မဲ့အစားမိန်းမတန်ထွက်နေတာကြောင့်ရွာသားများအံ့ဩနေခဲ့ကြပါလေ။ကျမသူ့ကိုမကျေနပ်လို့ပါ။ဘာမကျေနပ်တာလဲမိန်းကလေး။ကျုပ်ကိုပြောပြနိုင်မလား။ဝင်းရောက်ပူးကွက်နေတဲ့မိန်းကလေးမှာအောင်မင်းသူကခေါင်းငိတ်ပြပြီးတော့မျက်လုံးအိမ်မလေးမျက်ရည်များကခိုတွဲလို့နေပါလေ။ကျမနဲ့သူနဲ့ရချစ်သူတွေပါဆရာ။ကျမသူ့ကိုဒီလိုမလုံးချင်ပါဘူး။ဒါပေမဲ့သူကဂရိသစ္စာမတည်ဘူးဆရာအဲ့ဒါကြောင့်ကျမသူ့ကိုလုံလိုက်ရတာပါအဲ့ဒီလိုပြောရင်အတိတ်စီကိုအကိုထားမှာကိုနေရတဲ့ကိုဝင်လေးလွှဲထားရပြီဟာနင်မတားဘူးလားနင်တားရမှာလေချေရသူစောအဲ့မှုထံမှာသူမကြားစင်တဲ့စကားလုံးများမဟုတ်ပေသူမမကြားကျင်တဲ့စကားလုံးများကြောင့်မိဝင်ဝင်တောက်နေတဲ့မျက်လုံးများနဲ့စောဟဲ့မှုဟာကြည့်လိုက်ပါလေအကိုဘာစကားပြောတာလဲအကိုစကားဘာစကားလဲဟုတ်တယ်ထထနွေနေထင်းချင်းတို့ထင်းငါ့အမိုးနဲ့အပနေနဲ့သဘောမတူဘူးတဲ့ပြီးတော့ငါနဲ့နေရာချထားပေးဖို့မန်းပါစီသမီးနော်မိုးဝင်နဲ့ပြောထားတာငါအမိုးနဲ့အပရဲ့စကားပဲနားထောင်မယ်ဝေဩနေရာစားပြီးနားမလဲလုံတော့မလို့ပေါ့လေဟုတ်လားစောရမူအေးပေါ့လေနင်တို့ကချမ်းသာတာ哦ဒီမှာစောရမူနင်ထထနွေကိုဒီလိုချိုးလို့မရဘူးသူမစကားကြောင့်စောရမူပခုံးတော့ကဒါကတော့နင်ထင်းချင်းသလိုထင်လေငါသွားပြီထာနှုတ်ဆက်ခဲ့ပါလေမထီးမင်းမြင်ပြုတ်သွားတဲ့ချေရသူရဲ့ကြောပြင်းအားကြည့်ပြီးသူမနှကန်းကိုကိုက်ပြီးတော့နေရငါ့ကိုဘာကောင်မှမများမှတ်နေလဲစောရမူနင်ငါ့အကြောင်းကောင်းကောင်းသိရမယ်ဟိထထနွေတဲ့အဲ့ဒီအကြောင်းအရာများအောင်အောင်မင်းသူဟာပြောပြနေတဲ့အဲ့ဒီမိန်းကလေးအောင်အောင်မင်းသူတနာသွားမိရဲ့အဲ့ဒါကြောင့်စိုးရမှုဆိုသူဟာအဲ့ဒီကောင်းလေးနဲ့ပဲအစီအပြေစေချင်တာကြောင့်အဲ့ဒါကြောင့်ကာယကံရှင်မိခင်ဖြစ်သူဟာခေါ်လိုက်တော့ပါလေကဲအမိုးနဲ့ဖထီလေကြားပြီးပြီထင်ပါတယ်ဒီကိစ္စကိုဘယ်လိုဖြေရှင်းရမလဲဆိုတာသိလာပြီလို့ထင်ပါတယ်သိပါပြီဖိုးခွားလေးရဲ့သိပါပြီအမိုးတို့ပေးစားပါမယ်။ဒီကမိမငယ်လေးကဘသူဆိုတာပြောခဲ့ပြီးနောက်မလုပ်ဘူးဆိုတာကိုဂတိပေးခဲ့လေနော်။အောင်မင်းသူလေထိုးဆုံးပါလေကဂတိကဝတ်တောင်းပြီးတော့ပညာရီပါအလှခံခဲ့တယ်။နောက်တလအတွင်းမှာတော့မောင်စိုးအမှုမထထနှွေဆိုတဲ့မင်္ဂလာပွဲအားလူတိုင်းမြင်တွေ့ကြရမှာဖြစ်ပါရဲ့။အောင်မင်းသူတို့လေရေတောက်အိမ်ရွာကဆုံးပါလေကအစွဲချုပ်ပြီးနောက်စိမေရွာသူမကြည်ဖြူထံကိုထွက်လာခဲ့ကြတယ်မကြည်ဖြူမှာတော့အလုံးကိုမှလှလို့မီသူမနဲ့မျက်နှာချင်းစုံမိတဲ့ယောက်ျားတိုင်းကြောက်ရွံ့ဖြစ်ခဲ့ကြရတယ်ထိုစိမေရွာသူမကြည်ဖြူဆိုရင်ကလေးကအစား
Kwe ga a so, di ni khe cha re. E di mingli ma, lu a miya ga, a ta ji yin toa bi me, tu ma ye shi yin suwe la ga ro, o cha ma toa ji. E di mingli ji bi ma, a ta sa ko ni shwe ga sa lu. Ni shi se jo a dwi, lu a dwi ma ka me, si me shwa ye, a na pa do o te ma shi ye, jia gu te ma, de yao te a ti jian suwa ni khe sha ma re. E di mingli ye, jin sa su la, Winyan chang la sura goro, ao min tu ni, si me shwa du me ji piu sure wittu li gu, sao miyo abe cha ba on lu piu cha yin ni, akku din sa bhe khe de salan li ga ni, nou sa lai ba ri. Ao min tu ni, si me shwa du me ji piu sure, salan li gu din sa bhe toa ma piya ba ri. Si me shwa lu so yin, ni na ma shi de shwa miya ka, mati du me shi ba. Si me shwa ha, ka ji po sa di shi bi, la nga le talan te ta piya ba ri. เสียงแม่ชัวร์ฮะอาจจะล่ารีบอดลูซ่งเอาเลมยาชัดเจนชัวร์ลูลูบิโอมยาเข้าใจเสียงแม่ชัวร์เฮ้ยส่วนลูมยาก็น่าสนใจยาระท้องเสียงไม่เพี้ยนเข้าไปเสียงแม่ชัวร์จีเอเช่นนามุกันลีประตูมาไล่ไม่มีจ้าบ้าทอมยาไม่มาบิดเสียงแม่ชัวร์เอ็นเอาไปเช่นมาจอดถูกชัดเจนเสียงแม่จอดจียาลีฮีเลต้าตีชีนี่เข้าไปเอ็ดดี้ยัวจีเอ็ดทูอัศน์ส่งอาร์ เสียงแม่ชัวร์ดูพี่เด้แม่จีพิวเป็นพี่บารีแม่จีพิวมาเดี๋ยวลงเหยื่อช่อหลาส่งเลยพี่บีมีเดียบุรีตามยัยภาษาพี่มาเชื่อเป็นสาเหตุเลยเป็นพี่บารีจ้าบีเม่เด็กเอ๋นเล่จุยมาโรเป็นชาวจารีมาแม่จีพิวอนาคตไม่แก่เงินจ้าบ้าลาบ้าลงเนี่ยแม่จีพิวอพูเชื่อสุดตัวกูตาไม่เอาเลยจีจวนเนี่ยส่งเนี่ยเขียบารีแม่โน่แม่จีพิวมา เงี้ยเสียงจังเจก็เลยบอกเรียบีวันที่สองปาลาเข็ดตัวพี่บีลูกมาบีอ่ะส่วนทลาวารีแม่จีพิวเงี้ยเสียงอ่ะเสียงแม่จอจีเทมาเสียงแม่จอจีเทมาเชิงคุยเนี่ยเสียงแต่ยังชูมันนี่เนี่ยวิพิวเสียงเจวีอ่ะพ่อจะอู่อนาคตเขาสิลาเกลีจับไปไหมอ่ะพ่ออู่อนาคตเขาลาเลยตัวมาแค่นาโก้ฮะผู้บีลาเลยเลยโมเอ็ดดี้อ่ะพ่ออู่อ่ะเจนเซ่มีเลยบารีเจ้ ยาซาซางาตัวไม่เลยมาไปสิหนีเลยลูจีมีเหล่าพี่จ้าเสียให้แต่ฉันนี่เป็นฉันนี่เป็นไม่ตัวมาเลยไม่จีบอยู่เจนเซ่เลยจ้าเนี่ยเอ็ดดี้อพ่อโอเย่เบ็บเป็นเลยมามีจีมามีมียาเราจวนลากันเองอพ่อโอมาตัวเราเสียหมดเลยไม่จีบอยู่เจนเซ่ละอ่ะไม่ที่ยังเป็นไม่มีอพ่อเชิงจ้าท่านนี่เด็ดแต่ไม่ทำมาพี่สิเคลียร์บารีเอ็ดอาจารย์ตัวเราเสียอพ่อโอมา แม่จีพิวอ่ะอาเตช่าใส่จีบีรอเจนจวนมีเลยบารีเฮ้ไม่มาเตียฮะเงยเว้ยล้นลายเอ็ดอาจารย์เตียวันจวนเป็นยาวน้องมิวรอจำไปไม่เตียฮะอาเตสักคนเนี่ยมาสามีอาเตไม่จีลาไปเตียวเทอาทิตย์เจ้าสันสวาเนี่ยทายาวาสิจะโน้ปูลังตุลเตลเลไปเอเมียสูงยิ่งปูลังเนียวาสิลูเปียวจ้าบีเรนามาเอ็ดดี้ตุโรสินจีมาลีเปียวกูเหตัวเคนี แม่จีพิวเนี่ยอาแต่สักคนเนี่ยเปลี่ยนเนี่ยมาสามีเอเยอาพี่โอเมชิยอมลาไปพี่เนี่ยเข้าไปพากันพี่ตัวตาส่งป้าตัวเข้าไปไหมแม่จีพิวมาโรสักคนเนี่ยตาตาพี่ไปแม่จีพิวเนี่ยเจ้าใจมีดูแม่ตัวมีอะไรแม่จีพิวอนาคตสาบีก็มีอะไรแม่จีพิวอาจีเจนส่งไลน์มีเจ้าอยู่มีอะไรกันอาเต้โซมีอยู่เนี่ยเต้บัวเหวินใจยาวไปชมยาวไปมากดีแม่จีพิวมา แต่จริงๆแล้วเลยเนี่ยยังอ่ะเจ้าแล้วเลยพี่บารีเอ็ดดี้ก็สาวตัวมากกว่าไรโซเทนี่แค่ชาวบารีตัวมากก็มาเกาสูมาลูช่วยเก๋ยิ่งเชื่อใจมือเจ้าแม่จีพิวก็ตัวมากช่วยเรียเองอ่ะส่งความบีรอจะยอดเทสิไม่ตัวจีเทมาชีกูจะลงเทมาเอ็ดดี้จังส่วนนี่แค่ชาวบารีจะนี่มารอสิไม่ช่วยช่วยพยายามก็เช่นเช่นเดียสิก้าเอาพิวโลแค่ใจ ชัวร์เป็นเรื่องเป็นยังไงสีก้าตัวนี้สิก้าลาบารีเอ็ดดี้ลูสีก้าลงหน้าจอมีก้าเอ็ดมียาวีลายเอาเข้าใจไหมจีพิวเลยชัวร์พยายามไปกูตัวไม่รู้เจนยังไงเนาะอันนี้ยังบล็อกเอ็นยังเดี๋ยวจะจานาสัววิสิมีพยายามไปเชียร์กูทั้งหลายบารีเสียงไม่พยายามไปฮะอันนี้มาสีก้าลงหลายไปแค่จีเทกูเสียงไม่ชัวร์ตัวชัวร์ตามยังเป็นมั้งก้าแต่ช้าชัวร์มีเนี่ยมีดูมีตามยังไงลายเอาจานาโม่
Bedu bewa sura, Bedu ma mati jama. Lu umyatema, Tintin shasha la baloni, Mingle de ua, Wana jimmy la bari. Pew nu ride at thy boma, Blouse nail any day was sent tabi. Shweji ro tamili a, We sent tari, Eddie me maye a la diago, Wana mita nimide. Mutu ridao, say so baya miana nirao, To mingle a lago, me melu metema. Erajao, Eddie me malali and a, Chinka dolai bari. Oh, huh? Sorry. Wana laga balari, he yama, to me malali, tame a bogo lauta goni. Maji yuebe pietora jao, wana ma ana mi lady. Ameno, betama guinse melo dreta doli. Tumali and ago shami rani, tumali a la dia ama, da show milo lamadi, jensi tadamia, a teni da piabari. Dabi me, and now got loot uye don't I move down. A shego had told Jabiro, later to a jim piabari. Sorry ba, Joe, dammarino. Shabari. Be homely. Joe, Joe, come here to me, big old meal. Shabari, look, Pionia, Majabula. Me malaye, two mia mia at the daughter at the town, one up, young me labari. Shiare so be me, Joe, ye be yoga, McGinley. Era Joe, Joe, a son, where be mummy. Melobao. Jamabada, where bummy? Mahota, Joe, where be mummy? Eddie Nyaga Sabi, Meti Puni, Wana Mitema, Sardinga, Chitai, Dwaja Kebari, Sime Shaga, Belobe, Dami Dami, Wanagaro, Meti Puma, Meti Pui, Erajo, Sime Shadariga, Wana, Di Ada Lota Labari, Belole, Wana, Gibuya Etango Jabiro, Sapia Dwabi Mola. Ah. Mahota, Gibu, eh? Joe, Gibu, Nalonda, Tega, Nenegaga, Timiraba. Badugo, Mamma Jipuri, Titan Dianego, Timiraba, Gibu, eh? Dian Yan Yoni, Jinga Daraga, Adan Liriga, Zeme, Dodgy de Quema, Jetty, Shilu Nibari, Meti Puni, Wana Mintenui, Etiha, Joshi Makai Miba, Delasure, Etengo, Piekan Nimaro, Wana Yan Mibamia, Lailabi. Wana a bianco libari. Wana ma, miba mia a bonganga. Do chede meti bunebi. Ne melo sobi. Zeme doji tema shini. Meti bu shiago. Lani robari. Wana mia e miba mia ma. Do da di etenego shanirago. Meti yada down. Zeme dotego wimi. Meti buni. Drilly robari. Hey, soma. Ne ngatao. Basiri jutarali. Hey. Ngatao bian bizan. When I am meeting Sagata, Meti Puma Pioni be. Dime a door? A door money be tenny. When I go to my cotara mahotalo, say ne lo you tara le mahopo. Eraja a door years ago, Pian Biro Piense Jenny. Bahe! When I am meeting ma, Dota Tatwabi, Meti Puya Babiango, Lenluen Lalie. I'll mean to rule, say me shago shoutani, Meti Puya a jango jala yaraja. A chain Simon Robbie, Same Dorego, Wena Labari. Mommy Duru Shaudarani, Milo Ni, Jau Yumiani, Meti Punabima, Tango Ni, and Yota de Ua, Aumi Duru, Dela Shavari. Meti Pu, Ten Yel Lo Yago, Shedanga Shalaba. Dodari, a toe tego Shawni, Meti Puma, Bago Mammy Nomi, Aumi Durua. Ten Noa, Jamal Labio, a main Beniao. She know a bedu really. She know a meet him about him musoe. Laya la a time, pia leva. Meti bu sagata. I'll mean to pio me. They ha, dota, mamma na Mamma dena, marke bibi. They ye a mata. Mapi denari, pinny kialo. Duro sinja. Jodo go la bido gate and kailo. Jodo la kiara. Dio do, ting a tamabia me. Oh, she nga less at the door. Sayari go. Pale, she noava, tomorrow a teago, labio, querala. Matibu, Matibu, they ha, they at the ma amana. A man soing, de lungeha, they at me ueba, they at the go, piele don't the tibao. Oh, Matibu, tomato today. Tomorrow titio, quere badugo masu, tama a shantama mahopo. Gay, gamily. Then swing, jogo, dike bar.
Tinh yên bia nhà rì a sơ mát tay. Tinh yên bia nhà a gong longo. Tiêu cổ luya ba lì mê, mê tì biu. A mê tù hiệu sơ gà tạo. Mê tì biu tù bò tù lì bì. Sa tì tay kai lì rì. Bia nhà sơn lì sơ tay kai kai bì mê lì. A mê tù rù a. Miu mô tù biao rào. Mê tì yà ba. A mê tù lì. Mê tì biu yên bia nhà rì gong mì mô. Lê tè tè hui yên lại tani. Mê tì biu yên. La ba biu mì nè yên yêu yên ha. Chè chè sơ tù lù. A yu chào tà tà bì shi biu. Tê tò kè hà rì. A mê nô mê tì biu ha. A tà ngà sè gà gà. Tê nè bì tà pia bì mê. Tù rô sè gì yè chèn sà chào. Mê tè bè nè. A tè yà chò a tì. Nè nè yà chèn pia bà rì. A yu bò gì yà chì bì. Tà wè gà xò nì yè. Wà nà mì tè ma. Chè chè sơ tù lù. A mê tù tè ma. A gù nì tà ngà lì bà rì. Dì yà sè yà rì yù. Lì sà bà rì. Châu gù tù khù là gù nì bì bà. Châu xe hai biểu chè mà rì. Xe bà rì gù vè nà. Tè mà bà rì mì ở hò xì nì rà mù. Tè ngù. A nà gà nì lì bì yù. Gù nì bì bì à xì. Bì tà mìa xì. Bì tà mìa à lò kù nà xì kè à rì sà lì gà rò. A mì tù nì xì mè xòa tù mè chì biểu xù rì sà lì bè bì bà rì. A mì tù nì gù sàng bì tà xù rì sà lì gù nà xì à mà bì bà rì. A mì tù rù nì. Sì mẹ xòa tù à kè trè mù là kè bì mì. Tù mà yè mù gà mù chào. Kè trè mù là kè bì mì. Chè chò kè à rì. Ao mì tù rù. Sì mù gà mì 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 trà nài mà. Ê rà chào. Mẹ chì bìu yè yô xù à. Chò khai yì. Mẹ chì bìu yè chè tù. Wà nà mì trè mà. Xè hàn bìu mè xù rà chào. Wà nà mì trè mà. Bà rì mì xì mì xì. À yò bìu jì lì trè à khà mà rò. Ê kè à mè. Xè hàn à bì mà gù. Tì kè xà bà rì. Chò mì à mì bì dì. Wà nà mì trè mà, bè nì yà mà xì hà nà pì mè gù, à yò bìu jì xù bì yò, wà nà mì trè yà, lè mà xù gà, xì mì nè bè gù, xì jò mì jò xù ngà, trò quà lạ kè lì bà rì. Xì mì nè xì, sè mò tàu nè trì tà nì yà gù, sà dè chè chà bì yò, chàng tè ngè tù sà lò gà, wà nà mì trè yà, xì hà nà bìu xì bì, xì hà nà bìu yà mì, tì lạ tà mà rì yà, nyò bìa gà, sà dè tè yà xù mè xì kè nì, wà nà mì trè tè pì lì. Upsele dezo di ma, sa wite niga salu, don ye tai tai, tamari makai pini kemari. Li yem yau ni maro, tamati go, di dezoa yashi keli. Aung me duruli, barimi shide to ye ha a, barimi pini yara jao, se te ma, di no mi pini bari. Aung me duli, de be pitu mia piti, me te ne laya a, de di mia a, sharpwe susan si kebi. Aung me du gurai, upsele a, Nika Biusu Sao Shao Kebari. Daya Bawana Shumani Ne Ubsenle Ye Ubti Yo Adwe A Aumintu Pumyo Bi Jinu Nikhe Shabari. Daka Diyan Ubsenle Ye Ugao Taka Shao Sen Dali Mya Ga Ladebya Trala Dada Jao. Barimi Shin Ubsenle A Aumintu Barimi Pibira Mama Ba. Dane Maro Aumintu Diyao Dedi Dwa Shari Dabe Pidu Mya Jamye Nira Jao. Ao mê tù lạy tòa mi lạy bari. Hi hi hi. Uzi lê ya, chó lạy tà. Tù zà, nè xin tòa lì. Ngà rù yè lạ tèo, uzi lê chai mà bà. Tòa lì, nè xin tòa. Hà, nàng khè, nè yà lì. Gà lè trè tàng ngô chì yàu lì. Nè mẹ sì kè nì yà lạ. Uzi lê yè, lì ngà lè qua mà. Xiao sèn tàn rì, nè mẹ mẹ nà lạ. Hè, hò bà. Di dò jì mè mè tè xiao la ra. Lì ngà yè bè xì tè yè. Di lò kai mà rè sì gò ra. Dà tà nà mì bò. Gè, nà yù bà, nyà mè nè nè. Ngà rò lè bà lạ jì bè bè yè. Gò sà nù ngà xà lì mè. Di rò ngà rò bò a gà. Tè mì tù nè mì tù rì lì. Xù bà, nè yà di yè tè mà. Bè nyà a tè sò. Nè lò xà lì tò. Gò lò mò mà. Bà lò rè a pù yà a wì mè a. Luàn chòng tà rà jà. Mì mè lạ tò wì yè. Shai po ji nye miya ka, tamari makai tu so yi, shen yi to nai ni. E di mengele tan u te ka, shu ba so re me ma la li ma, tu ma go te ma gay ao ni ni, bianya se miya pi, si a pia po jani ke ba ri. Te no pa lo we pia pia, a che ni ba we tu yao me ru. A lo? He? O? Jiao ye e bian ba ka, a me san san piao lai da chao, to mengele tan u, Bian du ji mi lai de a ka ma ro. Chou mo ka nya ri. Lu ye yau jiao biu dong u ga. Mie dui lai ja ri. Xie. Xie nu a ba du ri li. Jia ma ru ye si mie gu.
Balo tini yarale. Dari talai ba. Tenore upsin lego, manau shachabane. O, malo. Jamaruye, tawin isha. Tila tamari shiduru, nau shani yamabe. Geba shubaye. Di gaunu, malau a pianya belai. Turo te romabe. Nalo pawiro, go sainugo, satayame. Nabia mingaliya sagajao. Shuba sodu mimangema. Lego santa miro. Aumindu tan. Bingu the pui show shani. A same boy of Satanly are Pierlo library. Eh? Not the me by go, sir? I'll mean to lay. No galibio. La gali. Leave all my inquashiga. Bien pitale de camaro. Also, re at the pibio. Bogue tradua cavari. Oh! They know ali, makebala. Did the caro, they woda, bien tata. Eddie mingling yali. Don't yell bonga. Not the me by go, a jisa to cook pansing bio. Ao Min Du Rutan, Bien Lo Lai Bien Ni. Ao Min Du Li, Bien Lo Lai De Sa A. Bien Biro, Dan Bien E Sama A. A Dong Piu Mi, Bien Bien Lai De So Yime. Nat Mi Pai Gong A, Nao Chang Bien Lai Ga, Min Meng E Dong U Ga, Chong Nang Bi Da Pia Toa Khe Ba Re. Ni No A Batu Rui Ne. Nga Ro Bien Lo Bi. Te No Pia Si Bi, Te No Ba Da Lo Ao Xiong Cha Li. Ao Min Du Ye Sa Ga Chao, Cho Ming Li Mia Ga, Gang I say, Jadwabi. Jamaroa, Gamomingo song yari, Tung young Mary Ba, Sialiro. Dean Nat Misaga, Jamaro go, Pansy Chongnong Tari. Shedanam Yaswago, song jayari. Go song beta, Sainonga, de Miraba. To Mingalim Yasagata, Aumi Duma, To Mingle Donga, a day chan Sajibi. Gamili, Joe, look below me. Dasu. They know a media pansy kayaduribo. How bar is CIA? Jamaro, Gaba. Gamili, they know Joe Gabby Bami. They know Pianami. Aminduli, a dillo biobi now. Let a way a light day so you may. May me bio don uma, bio shuin swane, piando a ketari. Aminduli, Jamago, the light day so you may. Dole damiani, dohi damia, daru ko damiaga, Jacoman lili. Soon yet, Dwaki. I'll mean to rule, did I, Bobby? Baramishi, Upsili, Shahana, Piedwabi, Sura Gobo. I'll mean to rule, Jumping and Paul, Shoutani, Upsili ma, Len Shoga, Dia Shuman, Yiki. Song can dial, I'll mean yella, Pia. Daga little Jesu down, I'll mean Kebari, Jesu Damari, Upsingo, a coolo, good year address. Yamari, Upsili, eh? Upsene dea pawana, be meow om yemi suro, de beroro, dina doquin pua, pia. Amin duroye shout hamuza, Upsene ma gongle yemi. De galido say dan jamami, dreson jongwe, pimye demata mola. Da rugwe, da du, da du, da du. Amin durole, shusia shia shungi bibi suane, gusang beta shiago. Massong nine of it, Tola Kitari. Goosong beta, need a goody tangle. I'll mean to rule, shall she lucky? I'll mean to rule, Sardi, Tita Lajani. Good coolo, think they don't call Nikki. I'll mean to lay. Bama, mania dana nora down. Liboma, is a mamma, she swabby. Good tego, beetwin library. Beta gile, good tail when worry. Is a mamma down. Beta gile, who won't want people? Good tegani, beetra dobari. Woo, a wapipio, beetra lari. Albina, ne whippersuve, wissentari. Ne beta da gaua, mintema, a de gaisantari. Ne concha ini, beetlo laide a camaro. Ne beta camia, concha intego, bay me nikini. Layangali, say ya pietu aumintuma, nyesa bielaidani, a de gaisantari. Lau mita impi, dutia de pe beetlo laide a camaro. Goncha in emma, be mini, nepe dama, me ho ho tabino, lao joani nori. Aumin duli, nepe dama, me lao joami attene, go tango chileme abu. Ha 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 ha. Nalo nepe da da gao. Then dolo siariga, nile me lo, dritten yala. Geno sinonga, go a biango mayao shi dui. Then no geno go, la pianera, dolo mayabu. Adilo jaywa bino. Down long need a me mamma. The canadian may make jadwakiwi. Necon tamale, beat out dokini.
နပိတ်တာမှာလေချောမောနေရဲ့ရှုပ်အသွေးမှာတခဏချင်းဆိုသလိုသွေးတဆဆဲကြနေတဲ့ရှုပ်လက္ခဏာကြီးရပေါ်လင်းကရှုပ်ချင်းဆိုသလိုပြောင်းလဲသွားခဲ့တယ်။အဲ့ဒီနပိတ်တာမှာအောင်မင်းသူတို့အားမိဝင်ဝဲတောင်းနေတဲ့မျက်လုံးအစုံနဲ့ကြည့်ပြီးကုကြံပြေအားချင်းနဲ့ဆောင်လိုက်တဲ့အချိန်မှာတော့ကောင်းကင်ရှာမှာမိကြည့်ခဲ့မိုးတွေကရွာသွန်းလာခဲ့တယ်။အောင်မင်းသူလည်းအလဲဆလိုပင် လေပေါ်မှာပင်အကာအကွယ်အင်အားရှည်ဆွဲကကာထားလိုက်တဲ့အခါမှာတော့ရွှေရောင်အလင်းတောင်တွေပေါ်ပေါက်လာပြီးအောင်မင်းသူတို့အားကာကွယ်ထားလိုက်ကြပါရင်နပိတ်တာကလည်းကူထဲမှာပင်နေပြီးလက်ကိုစန်တန်းလိုက်တာနဲ့လေပေါ်မှာကျိန်တုပ်တစ်ချောင်းပေါ်လာပြီးနပိတ်တာလက်ပေါ်ကိုရောက်ရှိလာခဲ့တယ်။နပိတ်တာကလည်းပေါ်လာတဲ့ကျိန်တုပ်နဲ့အောင်မင်းသူတို့အားလွှဲရိုက်လိုက်တဲ့အချိန်မှာတော့အောင်မင်းသူကာကွယ်ထားတ
Nebetama, do ye lesuero jane tony, a chapa miaso a shake dolly. Aminturo a meti yadata, mango demi, aminturo a saga salade. Hesi hari, tenoa, genone, ba and yo a dema, machibene. Bajao, genoco, shamuniarali. Nebeta tanga, edi sagago javi, aminturo, maybe only the chap yoe. How bari? Tene joga. Shandure Mahobao Dabi me deha, Shuani Tosaga Lurine, Dorthea Dresa Nigo, then yet can say a peer at Don Chani Arizang, Jodo Labi Damia Jeme Sino. Ha ha ha. We don't want Nemeji Gorai, a Baisa Bitari, Jano ye Gutema, Midi a Yamasu, say kind banquet, she ye. How bari? Dema, can say banquet, she bari. Dabi me, Duro Senri Shahandrine. ထွေရဲ့ပေါင်မဲ့ဆရာတွေကိုတော့တင်ဘက်ကနှောက်ရှက်ပိုင်ခွင့်မရှိဘူးလို့ထင်နေပြီးတော့တင်ကတင်ရဲ့ကမုန်းသူရောင်မဲလေးတွေရဲ့အခုအညီနဲ့ကြာရှုံးသွားရတဲ့လူတွေရဟန်းတွေရဲ့အသက်နှလုံးကိုမှတင်ကပွဲတော်တဲကြတာဩပါလေဝေတောင်းဝန်နဲ့မင်းကအပိုင်းစားပေးရပါလားဟင်ဟာတင်အောင်မင်းသူရဲ့စကားကြောင့်နှက်ပိတ်တာမှအနာဘောတောကြသလိုဖြစ်သွားပြီအောင်မင်းသူအားမျက်လုံးကထွက်တဲ့ အနည်းရောက်ရောက်စင်တန်းနဲ့ပြက်ခက်လိုက်ပါရီအောင်မင်းသူကလည်းအပြုံးမပြက်တပည့်နှစ်ယောက်အားအနောက်မှာထားပြီးလေပေါ်မှာဆက်ကြတဲ့အင်းကားရေဆွဲပြီးပြန်လဲပြန်လွတ်လိုက်ချင်မှာတော့နဲ့ပိတ်တာရဲ့စက်တန်းမှာနောက်ကြောင်းပြန်လှည့်ပြီးတော့နဲ့ပိတ်စာအားပြန်လဲထိမှန်သွားခဲ့တယ်အောင်မင်းသူလည်းအဲ့ဒီလိုထိသွားတာနဲ့ဝေတဝန်နဲ့မင်းအပိုင်စာပေးထားသူအားမသက်ချင်တာနဲ့ဝေတဝန်နဲ့မင်းအားစင့်ခေါ
จ้าล่ะเขียวอะไรจะนึกว่าเส้นขอร่าเอเบ้จะจ้าเลยไว้สั่งเลยเอาไม่ดูเขาบอกเลยนั่นเองนั่นเองว่าเส้นขอร่าเลยจ้าเองอะไรฮะโฮมาเลนี่เนี่ยเนเบิดาจ้ามาเว้ฮัลโหลไซโนมาล่ะไซโนคนเนเบิดามาวิตาวันนั่นเองอะไรนี่ชูจูซังทามีโยเดเปเลชินีเขียวอะไรวิตาวันนั่นเองอะไรเอาไม่ดูอ่ะอาณาเนี่ยจีเนจีบี เป็นลูกพี่อะไรเว้ยสาลีดีลูกบ้านเนี่ยมีดีเนี่ยไปจ้าลูกยังตัวตากูซาดมีลูกดูเรื่องนี้กูเลยขันเจ็ดลูกเสียขันนี่ตัวจะเอาเอาเมนต์ตัวไม่ได้เนี่ยจะนานเนี่ยเนี่ยไม่เอาข้อเลยอย่างเจ็บพี่บารีดีลูกล่ะตาสูยเนาะเว้ยสาลีกูอาณาชาบาบีเฮ้เนี่ยไปจ้าไซโนเต้นลูกนี่เดี๋ยวลูกยังกูเต้นตีมาวะตีมาเลยเอเช่ จะน้องกูคุยลบ้าปีรอดีก็เสียเลยรู้กูเลยไว้สาวรีมันไม่ตีลบ้าเจ้เต้ยเอพี่กูจะน้องเปโลนี่เนี่ยมาคุยไม่รู้ไหนมูนับไปจากไซโนเอร่าเจ้าเต้ยเอพี่จะเข้าอยู่จะน้องเนี่ยไล่เขาว่าไว้ตอนวันนั้นเลยไซโนก็นับไปจากข้อสองก็เงียบเท่ากูจะตัวเขาไปเลยนับไปจากยังไม่ว่ามาหรอเอาเมนตัวอ่ะไม่เจอเนี่ยจีเนจีบี เอาเมนตัวนี้นับไปจากเปล่าเกิดตัวนี้กูเทวมีก็มองไม่เห็นเลยจู่แผ่นสีเช้าหนาวแข็งอะไรลูดูเรื่องนู่นอ่ะลูเป้เข้าใจเอ็ดีน่ากูเทมาชินีเสียดน้ำยาโกลีแต่เช้าอพูอาเซงเขาไปเสียดน้ำยาเอ็คเข้าไปเอาเมนตัวนี้ก็สามยาปีอันนี้น่าเทมา
อ่ะบ่าอู้เจ้าสิอะตันอาจ้าไล่ชาบาเรลูเลอ่อมเมนตูลูเลดิดคาลงยาเมตาเวงากุนญินแนสุเรชัวกาลูเรยะอะตักกูแกเตมอเวเอร่าจองอะเฉ่มะไซเมเอติชัวกูอะยอดตอตั้วไปรอลูเลจาวินปี้ตันจาวอ่อมเมนตูมาตะเบ่นะอู้กูขอไปรอกุนญินแท้โลอะมียาเรเอยาวรีจายเนียตะเนียกูตั้วยอกชาบารอเรกุนญินแท้ชัวเรฮา အလုံးမအေးချမ်းတာယာဖွင့်ပင်လယ်နားမှာတရှိရာကြောင့်ရှွာသားအများစုမှာတန်ငါတဲ့များဖြစ်ကြပြီးကြန့်ရှိတဲ့လူများကတော့လူကုန်ထက်လက်သမားများဖြစ်ကြတယ်။ကုန်ရင်တန်းရွာလေးဟာအလုံးမအေးချမ်းတယ်လို့အလုံးမစီလုံးလာပါတယ်။ဒါပေမဲ့ကုန်ရင်တန်းရွာလေးမှာကန်ဆူမှုမှကြမဲ့နေကိုရောက်လာခဲ့ပါတယ်။အဲ့ဒီကန်ကြမဆူအားတယ်ဆောင်လာတဲ့သူတွေကတော့မောင်မိုးနဲ့မောင်ဖြိုးဆိုတဲ့ ညီကိုနှစ်ယောက်ပဲဖြစ်ပါတယ်သူတို့ညီအကိုမှာတန်ငါတဲ့များဖြစ်ကြပြီးအလုံးမချစ်ကြတယ်အကိုဖြစ်သူကိုမိုးမှာညီဖြစ်သူဟာညှတာတယ်လို့ညီဖြစ်သူဟာလည်းအကိုဖြစ်သူဟာကျင့်နာလေးပါတယ်အဲဒါကြောင့်တရွာလုံးကမောင်မိုးနဲ့မောင်ဖြူဟာချစ်ခင်လေးစားကြလေတနေ့မှာတော့ညီလေးဘိုက်ကိုအသေးချရုပ်ချင်မြင်မြန်လေးလို့ဘိုးဟာကြလာပြီမုံနှန်းကကြောင်ညာထားတာဟုတ်ခဲ့ပါကိုကြီးဟာ ဒီမှာငါးရီယာမိနေရအောင်ခနာလေးဆောင်ပြီးတော့မေလှေဦးမှာလှေတက်အားဖြည်းဖြည်းလေးလှော်နေရဲ့အကိုဖြစ်သူဟာပြုံးပြီးပြောနေရဲ့ညီဖြစ်သူဟာမောင်မိုးအပြစ်မပြောမီအဲ့ဒီအချိန်မှာပဲတောင်မတ်စူးစူးကတက်လာတဲ့ရှေးမျောမျောအရာကြီးဟာဒီရေအောက်မှာကုလို့နေခဲ့တယ်အဲ့ဒီအရာကြီးမှာတော့တဖြည်းဖြည်းနဲ့မောင်မိုးတို့ညီအကိုနှစ်ယောက်ရဲ့လှေနာကိုရောက်လာခဲ့ပါတယ်မောင်မိုးလေး အဲ့ဒီအရာအမြင်လိုက်တာနဲ့သူ့ညီမောင်ဖြူဟာစိတ်မချတဲ့မျက်ဝန်းအစုံနဲ့ကြည့်ပြီးကြပြခဲ့ရလှေဝမ်းပိုက်ထရာမိန်အားကောက်ယူလိုက်ပါတယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးဆရာမရှာလာရောင်ရှိတာထားတဲ့အောင်မင်းသူနဲ့ကူဆောင်ပိတ်တာဆိုရင်အောင်မင်းသူနဲ့ရညိုးဖွဲ့ကလေးစားဆိုရင်ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်မျိုးမျိုးအရာကြီး
ဒီကိုအတိခိုင်မှာဆိုရာကြောင့်အတဲ့ကိုက်ဆောက်ထားတဲ့မိန်းနဲ့အဲ့ဒီရှင်မြမြအရာကြီးအားထိုးဆိုင်ချလိုက်တယ်။ထိုးဆိုင်ချလိုက်တဲ့အချိန်ကြောင့်အဲ့ဒီရှင်မြမြအရာကြီးမှာနာကျင်တော့ဟန်နဲ့အတန်ပြူပြီးရှေးပြင်းပေါ်မှာလူလုံနေတော့တယ်။မမိုးတို့ညီကိုနှစ်ယောက်လေးကြောင်းလဲစွာနဲ့လေအားလှော့ခင်းရင်ကိုငင်းချင်းရွာလေးကိုရှောင်မမသိရောက်လာခဲ့ပါတယ်။ပင်လေရှင်မျက်နှာပြင်ထက်တော့နာက
တေကံမရောက်အသက်မပြောင်းလို့တာပေါ့တားတော့ရဲ့နောင်နောင်အမေကိုတန်ကလုပ်ငန်းနဲ့ရှာမကြွေးပါနဲ့လားတားတော့ရဲ့စိတ်ချပါအမေရဲ့တားတော့အမေမကြိုက်တဲ့တန်ကအလုပ်ကိုမလုပ်တော့ပါဘူးညီလေးနဲ့တောင်ဦးတိုးအောင်တို့လည်းမလဲကူလုပ်ဖို့ပြောထားပြီးပါပြီအေးပါတားတော့ရဲ့တာတုတာတုတာတုမောင်မိုးတို့ညီကိုလည်းအဒီနေရစပြီးပင်လယ်ထဲမှာပိုက်ချမစင်းတော့ပဲလဲထဲမှာသာအခုအဖြစ်လောက်ကင်ပြီးတော့မိခင်ဖြစ်သူဟာရှာဖွေကျွေးမွေးခဲ့ပါရင်ပင်လယ်ထဲစင်းသူတွေကတော့အဒီနေမှာစကမုံတိုင်းမိကြပြီးလူတွေကလေတွေပါပြောက်ကုန်ကြတော့လေထို့မြမကညဖက်ရောက်ရင်ညီနဲ့မြကနှံလာပြီးတောတော်တတဝကြီးတကောင်မှာတစုံတဦးအောင်ရှာဖွေနေတယောက်ရှိနေခဲ့ပါရင်လူအများလေးကြောင်းလဲစွာဖြင့်ညဘက်ဆိုရင်အိမ်ပြင်ကိုမထွက်ရဲကြအတက်ရဲပြီးထွက်တဲ့သူတွေမှာတော့ဘဝနေကုန်ချုပ်သွားရစမြဖြစ်ပါရင်နောက်ပိုင်းမှာတော့တရွာလုံးရဲ့ခန္ဓာကိုယ်မှာအနာအဆာများပေါက်လာခဲ့ရင်အဲ့ဒီနောက်ဆောင်းရသည်ဖြစ်နေတာတော့ရှင်နေအိုးတဲ့ထဲပြုတ်ထားသလိုပူလောင်နေခဲ့တယ်မကြွေကျုပ်တို့တော့ဒုက္ခနဲ့လှလှတွေ့ပြီးထင်မာရည်အေးဟုတ်ပါရဲ့မခွာညူရင်ကျမတို့တွေမှာပိုက်ကလေးကိုပဲအားထားပြီးရှာစားရတော့အခုတော့ပင်လယ်ထဲမထွက်ရတဲ့အပြင်ညဘက်တောင်ကောင်းကောင်းမအိပ်ရဲဘူးရဲ့အဲ့ဒီအမျိုးသမီးများပြောတာလေဟုတ်ပါရဲ့ပင်လယ်ကိုအားထားပြီးတော့လောက်ကန်ရှာဖွေနေသူများမှာအခုတော့တဦးပြီးတဦးပင်လယ်ထဲဆင်းလို့ကတော့အလောင်းနောင်ရှာမတွေ့ပင်တေဆုံးရစမြင်ဖြစ်ပါရဲ့အဲ့ဒီအချင်းအရာအစိမကောင်းသူတွေမှာတော့မောင်မိုးတို့ညီအကိုနှစ်ယောက်ပင်ဖြစ်ပါရဲ့
သူတို့ကြောင့်လားဒီလိုကိစ္စမျိုးဖြစ်တယ်ဆိုတာသူတို့ကောင်းကောင်းသိနေရင်အဲ့ဒီနေ့ကဖြစ်ပျက်တဲ့အရာများအောင်သူတို့မိခင်ကလွဲလို့ရွာသားများမသေးကြတိလို့ကတော့သူတို့မလွဲပင်ငါတို့ရွာတော့ကန်ဆိုးမှုမောက်ကြပြီထင်နေညီလေးဟာငါတို့ကြောင့်လို့ထင်နေဟုတ်မယ်ထင်နေကိုကြီးဖြစ်နိုင်နေတိတ်ဟုတ်တာပေါ့ငါညီတို့ရာအတန်ကြောင့်မောင်မိုးတို့ညီအကိုပြိုင်တူလှဲ့ကြည့်မိကြတယ်ဟင်မောင်မိုးမအံ့ဩမင်းသက်မိနေခဲ့တယ်ဘာကြောင့်ဆိုတော့ဝင်ပြောတဲ့သူတွေမှာသူတို့ရွာမှာတကားမှမမြင်ဘူးရင်ယောဂီဝင်လူငယ်သုံးဦးမှုဖြစ်ပါရင်ခမရတို့ကဘသူတွေလဲဗျတုံရီတဲ့အတန်နဲ့ယောဂီဝင်လူငယ်သုံးဦးထဲကခေါင်းဆောင်ဖြစ်ဟန်တူနဲ့လူငယ်မှာပချိုက်လေးခွတ်အောင်ပြုံးပြီးကျုပ်တို့ဟာနေလေစေကူးသားသူတွေပါမောင်မိုးနဲ့မောင်ဖြူဟုတ်ဟုတ်ကဲ့ပါဒါနဲ့ဘာကိစ္စရှိလို့လဲဗျ။အော်မောင်မိုးတင်းလုတ်ခဲတဲ့အရာအခုတရွာလုံးကိုလွှမ်းချုပ်နေပြီဆိုတာတင်းတင်းနေပြီပဲကျုပ်တို့ကတင်းတို့ရွာကိုကဲတင်ပေးမဲ့သူတွေလို့မှတ်ထားလိုက်ပါမကြခင်မှာတင်းတို့ကိုရှာတွေ့သွားပြီးတော့တက်ကြလိမ့်မယ်ပြီးတော့တင်းနေမကဘူးတင်းရဲ့မိခင်နဲ့အတူတရွာလုံးကိုတက်ပြက်လိုက်မယ်မောင်မိုးနဲ့မောင်ဖြူထိုးယောဂီဝေလူငယ်ရဲ့စကားကြောင့်ညီအကိုနှစ်ယောက်မှာအလွန်မှထိတ်လန့်သွားခဲ့တယ်အဲဒါကြောင့်မောင်မိုးမှာယောဂီဝေလူငယ်ရှိရာကိုပြေးလာပြီးဒူးထောက်ထိုင်ပြီးတော့ကျုပ်တို့ကိုကြီးပေးကြပါဆရာတို့ရဲ့ကျုပ်တို့ဘာပဲလှုပ်ပေးရလှုပ်ပေးရလှုပ်ပေးပါမယ်အိုးကျုံရဲ့အသက်ကိုပဲပေးရပေးရပါကောင်းပြီလေမောင်မိုးတင်တို့ကိုကျုပ်တို့ကူညီပေးပါမယ်။ဒါနဲ့ဒီရွာရဲ့ကန့်ချီမှာကြောင်းကိုရှိရမဟုတ်လား။ဟုတ်ဟုတ်ကဲ့ရှိပါရယ်။ကဲမင်းတင်ကဆရာနောက်လိုက်ခင်။လာရောင်ကလာရောင်ရဲ့အရင်ခန္ဓာအသွင်ကိုယူပြီးကန့်ချီဟာကြောင်းအငူထိတ်ကိုသွားပြီးတော့လေးလာခင်။ဟုတ်ကဲ့ဆရာ။ဒါနဲ့ဆရာဒီညစပြီးတော့လှုပ်ရှားမလား။ဟုတ်တယ်လာရောင်သွားပြီးတော့မောင်မင်းသူတို့နှစ်ဦးလေးမောင်မိုးတို့ညီအကိုခေါ်ဆောင်ရနောက်ကိုလိုင်းလာခဲ့လိုက်တဲ့မောင်မိုးတို့ညီအကိုနှစ်ယောက်မှာတော့မိခင်အားရှောင်ဖွေကျွေးမွေသူမို့ရွာဆောင်နှကောင်ဖုံးခွေထားခြင်းဖြစ်ပါရယ်အဲဒါကြောင့်အသက်အန်တီရဲကနေအခုထိကင်းလို့နေခြင်းဖြစ်ပါရယ်အမေဟဲတာပြန်လာပြီလားဒီနေ့စောလာကြီးလားအော်အဲ့တဲ့တွေပါပါလာတော့ကိုလာလာအိမ်မော်တက်ကြကွယ်အတော်တို့အိမ်ကတော့သားတို့မြင်းနဲ့အတိုင်းပါပဲမောင်မင်းတို့မှာအာနာဟန်ဖြစ်ပြုံးပြရင်ရပါတယ်တတော်ရဲ့ရပါတယ်မောင်မိုးလေးမောင်မင်းသူတို့အားနေရာထိုင်ခင်းပေးပြီးတော့သူ့ရဲ့အမေအားဖြစ်ချောင်းကုံစင်ပြောပြလိုက်ပါတယ်မောင်မိုးရဲ့အမေလေးရင်မက်ကိုလက်နဲ့ဖိရင်နားထောင်နေရှာလေးတယ်ဆရာကြီးဆရာဩလာရောင်လာလေအိမ်မော်တက်လာတဲ့လူငယ်အားမောင်မိုးရဲ့မိခင်မှပြုံးပြပြီးကဲပြောပါဦးလာရောင်အခြေအနေဟုတ်ကဲ့ဆရာကျုပ်ကန်းချီကိုရှောက်သွားတော့ရေထဲကတက်လာတဲ့စိုးကြောင်းရပေါင်းကမနှဲဘူးပြီးတော့ဒီမှာဆရာကျုပ်ပြန်လာရင်းနဲ့လမ်းမှာတွေ့ခဲ့တဲ့အကျဲကုန်တစ်ခုလာရောင်ကမ်းပြီးတဲ့အကျဲကုန်ဟာမောင်မင်းသူယူကြည့်လိုက်ပါတယ်ဒါငကားရီရဲ့အကျဲကုန်ပဲမောင်မိုးပြစ်လိုက်တဲ့ရှင်မျိုးမျိုးအရာနှကားပဲဗျာဟင်အဲ့ဒါကြောင့်ဒီရွာစားဝင်ကလေးကရင်နှွေးငွေ့လို့ပူလောင်နေခဲ့တာ哦ကဲထားပါတော့မင်းတေငကဘဲကြော့ခွင်နဲ့ဂလုံအင်းကိုအသင့်ထုတ်ထားဟုတ်ကဲ့ဆရာဆေးချပါမောင်မင်းသူလည်းလွှဲအင်းကိုကောက်ကင်ပြီးမောင်မိုးနဲ့မောင်ဖြိုးကိုခေါ်ယူကကန်းချီကိုထွက်လာလိုက်ပါရယ်ကန်းချီကိုရှောက်တာနဲ့မောင်မိုးနဲ့မောင်ဖြိုးအားတဲတောင်မြေမှာစီဝိုင်းထားပြလိုက်ပြီးတော့အမိန်ပြန်လိုက်ပါရယ်ကဲဖယားငါးစုအမိန်အထက်ဆရာကြီးမြတ်ရဲ့အမိန်ကျွန်ုပ်အောင်မင်းသူအမိန်ဒီကုံညင်းတဲ့ရွာကိုဒုက္ခပေးနေတဲ့သူကျုပ်အောင်မင်းသူရှေ့ကိုမဆိုင်မတွပဲအရောက်လာခဲ့မလို့ဆန်းစရာလုံဆန်ခဲ့သည်ရှိသောငရဲမိထက်အစပေါင်းများစွာပူလောင်စီအမိန်ပြန်လိုက်တာနဲ့ဟုံးဆိုတဲ့အတန်ကြီးနဲ့မိခိုးလုံးကြီးတစ်ခုပေါ်လာပြီးအဲ့ဒီမိခုံးလုံးပျောက်ကွယ်သွားတာနဲ့ဒေါသမျက်လုံးအစုံနဲ့ကြည့်နေတဲ့ငကားလူလင်ငယ်တူကိုမြင်တွေ့လိုက်ရပါတယ်
တော်ရုံလူဆိုရင်ချက်ချင်းပြအတိဖြစ်နိုင်နေတော်သေးမောင်မိုးနဲ့မောင်ဖြူဟာအမိတ်မပြခင်စီတုံးတဲ့တာတာပြလိုပဲတင်းဘလိုပဲမျက်စောင်းနဲ့ကြည့်ကြည့်ကျုပ်တို့ဘာမှဖြစ်လာမှာမဟုတ်ဘူးမနစ်စကအလိုတင်းကကျွန်တော်ရဲ့အမိနာမရောတင်းနေပါလားငကားလူနေစကားကြောင့်အောင်မင်းတို့မှာပြုံးပြီးကျုပ်ကအရာရာကိုတင်းမြင်ပြီးသားပါမနစ်စကတင်းကသာအမိတ်မှာဖုံးလွှမ်းပြီးတော့ ပဲအရာကိုမှမသိမြင်နိုင်တာပါအဲ့ဒီစကားကြောင့်နဂါလူလင်မှာဒေါသပြန့်ထွက်သွားပြီတဲရာရာဆဆလူသားတန်းညာပြီစကားပြောနေတာအကောင်းမှတ်နေတယ်တင်းတို့နဲ့မဆိုင်ရင်ဝေးမလျှောက်ပါနဲ့ဒီမှာမနစ်စကခုနှစ်ရက်သားသမီးတွေကိုကိုညီရမှာကျုပ်ကျော့တောင်းဝင်မှာတင်းသာကိုရဲ့အမောင်ကိုမသိတာပါအောင်မင်းသူထိုးနဲ့လိုက်တဲ့စကားကြောင့် နဂါလူလင်မှာအမြတ်ဒေါသချောင်းချောင်းထွက်ပြီးနဂါအသွင်ကိုကူးပြောင်းပြီးတော့ရေအောက်ကိုပြန့်စင်းသွားခဲ့တယ်။တိတ်မကြခင်ရေအောက်ကအဖို့နဂါမြခေါ်ဆောင်လာကပင်လယ်ရေအားလိုက်တဘိုးအသွင်ကိုကူးပြောင်းရန်အမီးနဲ့ရက်ခက်လိုက်တော်လေပင်လယ်ရေတွေကအိတ်တလုံးမကပင်ကြီးမှာကအောင်မင်းသူတို့ထံပြေးဝင်လာခဲ့တယ်။ကောင်းကင်ရဲ့ထံမှလည်းလျှက်ပတ်လှည့်တွေကမီးဆိုင်မြပမာတစ်ဖြက်ဖြက်လက်လိုနေပါတယ်။ မောင်မိုးတို့ညီကိုနှစ်ယောက်မှလည်းကြောင်းလန့်ပြီးတော့ဒူးများပါတုံနေတော့ပါတယ်။အောင်မင်းသူလည်းပြင်းဝင်လာတဲ့ရေလာကြီးအားသူ့ရဲ့အင်ကြီးလက်စစ်အားဖြုတ်လိုက်ပြီးချိန်မှာတော့ဖြူဖွေးနေတဲ့ရင်ညွတ်တက်တဲ့ကနဂါအမြူတေပလဲကပေါ်ထွက်လာပြီးရှောင်းစင်းများဖြိုးဖြိုးဖြက်ဖြက်လက်ပြီးတော့လှိုင်းတဘိုးများထံပြေးဝင်သွားခဲ့တယ်။လှိုင်းတဘိုးများမှာတော့ရှောင်းစင်းတမ်းများပြေးဝင်သွားတာနဲ့သူမဟုတ်
ကမျာမာလင်နကပလဲအမြူတရားမြင်တာနဲ့ပြေးလေတော့ပါတယ်မင်းဒီစက်ကမှာအရှော့မပေးပါသူရဲ့နကခန္ဓာကိုယ်ဟာအစမတန်ကြီးမာကအောင်မင်းသူတို့အားရှစ်ခွေပတ်လိုက်တယ်အောင်မင်းသူလည်းတပည့်ဖြစ်သူများအားခေါ်ဆောင်လျက်အဲ့ဒီနေရာမှာပြောက်ွယ်သွားခဲ့တယ်အဲ့ဒီနေရာမှာတော့နကဘက်ကြောက်ွယ်ဟာချတာခက်လေဟာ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 တင်းကနကရောရဲ့ပစ္စည်း ਨੇ လာပြီးတော့ချောင်းနေတယ်ပေါ့ရှေ့ဘက်ထားတဲ့နကဘက်ကြောက်ွယ်မှာဖြောင်းကနေဆိုတဲ့အတန်းနဲ့အတူပြောက်ွယ်သွားခဲ့တယ်အောင်မင်းသူလည်းလွယ်အိတ်ထဲကဂလုံးအင်းအားထုတ်ကောင်းကောင်းခင်ရံကိုပြစ်တင်လိုက်တဲ့ဆိုရင်အင်းထဲကနကားနှကောင်ခေါက်ထွက်လာပြီးမင်းစက်ကနကားလူလင်အားအမဲဖြက်လေတော့ပါတယ်နကားလူလင်ကလည်းအရှော့မပေးသူတပြန်ကိုတပြန်ပြန်လဲတက်ခိုက်ခဲ့တယ်မောင်မိုးတို့ညီအကိုနှစ်ဦးအပေါ
มันนี่สักกามาตัวมันนายเนี่ยส่งเอาเมนตูเธอรู้ตัวเองเพ่งเสียงบีร์ดูเท่าลาบารีจังมามารีนกามิดาเอเจ้ากูขึ้นรถบ้าขึ้นรถบีดาบ้ามันนี่สักกาเต็งยังเลี้ยงกูเสียเต็งหน้านกามิดีสีตัวเองเต็งป้าพี่ตัวเมลุเทเลเก๋เบี้ยวเสมาเต็งป้าเจ้าดีลุงเงินหน้าอุบบ่ก็เลยจะเชื่อใจยาราเลยเฮ้ยเก๋บ้านกามิดาอแมนโนเจ้าหน้ากาเอเชียบมาอปายซาชาราบ้า เจ้าหนูนกาตัวเป็นสีเว็บเปล่าหรอเอเชียมันมีอะไรอันนี้สโลเวลล่าเลยยังไงเจ้าหนูล่าเนี่ยใช่ไหมฮะฮัวลูดากาไม่เนี่ยทุเรศเจ้าหนูมาสีเว็บเปล่ากูน่าจะมาเสียวสีตัวเขยเจ้าหนูกูน่าจะมาเสียวยามลาสูบีเอเชียงฮะเจ้าหนูเป็นอะไรแข่งกันยังไงเอร่าเจ้าตัวรู้กูเสียงยูทาราบะเก๋มันนี่สักกาตัวรู้กันเลย ตัวรู้ก็แอนดี้เป็นเมียเจ้าแม่ปีโร่พี่น้องเขยรับมาหมอนักการลุลีโอจ้างมาเลยบ้าเอาเมนตัวรู้สกัดเจ้ามาหมอมานักการลุลีอาจ้างมาสกัดสู้เลยจีนักการลุลีเลยเจ้าเอ๋ปีโร่นักการใจมีอยู่เปลี่ยนตัวเขยไปเอาเมนตัวรู้เลยมาหมอรู้อาโนเซบีกันยังกูเจ้ากูทั้งหลายไปเลยบริเดมยาชีอะคุณจะเสบีเขยเลยสันนิษฐานว่า มองเมนตูเน่เชียร์โยบุยคลิซาสุเรสันลาเลโกเจนเซปิเคราพิบารีนอตเข้ามาบริทมยาอาโลเอจวะมองเมนตูเน่กูบอลลุนดูสุเรสันลาเลโกเจนเซปิทว่ามาโมโลซามโยอาบินาเซโมเอจวะเพคอยเอโนสไลปารีจิชูอาบิกาจาร์เรบริทเตียวสิไรงูเจสุทูเบจิชิวาเรชิบริทเตียวอาโลเน่นอตเข้าวิดีโอเลมารีเปียเลบิโรสุเรจามารี